ဟလာချစ်ဘွားတို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့ရှစ်လပိုင်း15ရက်နေ့မှကျွန်တော်တို့18နေ့အထိပေါ့နော်3ရက်မှကျော် break ပဲဖြစ်ပါတယ်။ Okay ဒီ break ရဲ့ formula ကကျွန်တော်တို့4ချိန်မြောက်ရှိသွားပြီပေါ့နော်။4ချိန်မြောက်ရှိသွားပါပြီ။ဆိုတော့ကျွန်တော်တို့ဆက်ပြီးတော့သွားမယ်ပေါ့နော်။သူ့ရဲ့ formula ကဒါကျွန်တော်ဒီလိုလေးရှိပါမယ်ဗျ။18ခွန်ခွန်နော်။ Okay ကျွန်တော်တို့4လုံးပေါင်းကြည့်။18ပေါင်းကို9ရက်ခွင့်ရပေါင်းကြီးဟာကျွန်တော်တို့6ရက်ခွင့်ရပေါင်းကြီး3ပေါ့နော်။ Okay အဲ့ဒီ3 break ကကျွန်တော်တို့1ရက်2ရက်3ရက်အတွင်းမှာနောက်ဆုံးနေ့မှာပဲ1နှစ်ဆိုပြီးတော့3 break ပြီးသွားတယ်နော်။ Okay ဒီမှာလည်းကျွန်တော်တို့က5 4 4 3ညနော်။ Okay ကျွန်တော်တို့4လုံးပေါင်းခြင်း5 4ပေါင်းခြင်းဟာကို9ရက်4ရက်ပေါင်းခြင်းဟာ3 3ရက်3ညပေါင်းခြင်းဟာ3 Okay အဲ့ဒီ3 break ကကျွန်တော်တို့ဒီ1ရက်2ရက်3ရက်အတွင်းမှာသူကဒီတစ်ချိန်နှစ်ချိန်3ချိန်4ချိန်မြောက်ပေါ့နော်3ရက်အတွင်း4ချိန်မြောက်မှာပဲ1နှစ်ဆိုပြီးတော့3 break ပြီးသွားတယ်ပေါ့နော် Okay ဒီမှာလဲကျွန်တော်တို့က5 6 2ခွန်ပေါ့နော် Okay ကျွန်တော်တို့4လုံးပေါင်းခြင်း10နှစ်ပေါင်းပြီး3ညာ3ညာ5ရက်ပေါင်းပြီး5 5ရက်ခွန်ရပေါင်းခြင်း1ပေါ့နော် Okay အဲ့ဒီ2 break ကကျွန်တော်တို့ဒီ1ရက်2ရက်3ရက်အတွင်းမှာသူကအဲ3ရက်စာရဲ့တစ်ချိန်2ချိန်3ချိန်4ချိန်မြောက်မှာပဲတစ်ဘူးဆိုပြီးတော့2 break ပြီးသွားတယ်ပေါ့နော် Okay အဲ့ဒါဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့က1 3ညာ5ရှစ်နော် Okay ကျွန်တော်တို့၄လုံးပေါင်းခြင်း၃ရက်၁ပေါင်းရင်၁ရက်၅ရက်ပေါင်းခြင်းက၆၆ရက်၈ရက်ပေါင်းခြင်းကျွန်တော်၄ Okay အဲ့ဒီ၄ break ကကျွန်တော်တို့ကျွန်တော်တို့15ရက်ကျွန်တော်တို့ရှစ်လ2023တရက်16ရက်ရှစ်လ2023တရက်ဒါကျွန်တော်18ရက်ရှစ်လ2023ပေါ့နော်အဲ့ဒီ၃ရက်တွင်းဒီကျွန်တော်ဒီမှာတွဲပြလိုက်ပါမယ်ဒါကကျွန်တော်ဒါဈေးဘိုးလောက်ပဲချစ်ပေါ်တို့လိုက်လို့ရမယ်เนาะတကယ် heavy တွေလုံးလို့မရဘူးเนาะမရဘူးဆိုတော့ break ကဒါကျွန်တော်ကဒီတစ်ဆိုင်တည်းထုတ်လာတာမဟုတ်လို့เนาะဒါကြောင့်ကိုကဈေးဘိုးကနေပြီးဈေးဘိုး150ဆားပြီးတော့ဈာတို့မဲ့ချစ်ပေါ်တွေကတိုးရနော်ဒါကျွန်တော်တို့ဒီ1005နေဆားပြီးတော့တိုးမဲ့ချစ်ပေါ်တွေကတော့ဒါနည်းနည်းလေးဒီ break ကိုသတိပြုเนาะဘာလို့လဲဆိုတော့ကျွန်တော်ဒီတစ်ဆိုင်တည်းဖမ်းထားတာမဟုတ်လို့ဒါချစ်ပေါ်တွေအတွက်တောင်းဆိုတာချစ်ပေါ်ရှည်ခွင့်ကျွန်တော်တို့ကတော့ဈေးဘိုးလေးပဲတက်နိုင်ရဲ့ဗျာအဲဒါကြောင့်မလို့ဟိုခုမကြော်ဗရေလေးခုမကြော်ပတ်သီးလေးအဲ့ဒီတောင်းဆိုတာချစ်ပေါ်တွေ့တာကျွန်တော်တို့ပြင်မိရချင်းဖြစ်တယ်ဗောနော်ချစ်ပေါ်လို့အဲအဲ့ဒါလေးဒါကျွန်တော်တခုသတိပေးတာပါဒါကျွန်တော်ဈေးဘူးကတော့ဘာမှမဖြစ်ဗောနော်ဈေးဘူး100နဲ့စလိုက်လို့ရတယ်90နဲ့စပြီးလိုက်ပြရဗောနော်ခြေစတော့စပြီးစားတို့လိုက်ရပါနော် Okay 4 break 3ရဲမကြော်နော်ဟိုရဲမကြော်ဈေးဘူးစာတို့ break ဟမ်စာတို့ break ကတော့ကျွန်တော်တို့တွေ၄ break ပဲဖြစ်ပါတယ်ချို့ပေါ့နော်၄ break ပဲဖြစ်ပါတယ် Okay အားလုံးပဲကျွန်တော်ရဲ့ချစ်ပေါ်တို့ကျွန်တော်တို့ရှစ်လပိုင်း15မှာ19ရက်ဒီကျွန်တော်တင်ပြလိုက်တယ်ဒါကျွန်တော်ဈေးဖို့စာတို့ break ၄ break နဲ့အားလုံးအဆင်ပြေကောင်းပါစေပရိသတ်မားတွေအားလုံးအဆင်ပြေကောင်းပါစေ Okay အားလုံးပဲပါပါရပါ